ညီကိုတွေဒါအတူတူအနည်းငယ်လောကမှာရှင်းတန်ခဲ့တဲ့သူတွေကျွန်တော်က future ပေါ့ကျွန်တော်ရွှေရှင်အနာကကောင်းဖို့အတွက်ကျွန်တော်အောင်မြင်ဖို့လည်းကျွန်တော်ဝိုင်းဝန်းကျင်ပြည့်တယ်ဖြစ်ပါတယ်ညတွန်းဆိုတော့ကျွန်တော်ထင်တယ်အဆင်မပြေဘူးပေါ့နော်အဲ့ဒီဘောဖြစ်ပါလိမ့်မယ်ဒါပေမဲ့အများကြီးပြင်ဆင်တာတော့သိရတယ်ဇက်ကောက်တကဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ပြောရင်တော့ copy ပေါ့အရင်တော့ twin thing ကလေ copy သိနေအများကြီးဆိုတယ်တခွေလုံး copy တွေဆိုခဲ့တယ်တခွေတော့မဟုတ်နှစ်ခွေသုံးခွေဆိုခဲ့တယ်သူကဘာပြောလဲဆိုတော့သူနုမိညာသူဖော်ပြခြင်းတာသူက copy တွေမ copy တွေသူမသိဘူးပေါ့ဒါပေမဲ့သူမြန်မာလို့ဆိုလိုက်လို့ပေးသားကြိုက်သွားတဲ့ဟာကိုသူလိုချင်တာပေါ့အဓိကကျွန်တော်တို့ကတော့အနုပညာရသောက်ခန်းစားရမှာ copy တွေမ copy ဆိုတာတဲ့သူအနုပညာရဲ့သူဖော်ပြတဲ့အနုပညာရသောက်ကျွန်တော်ခန်းစားရမှာပေါ့အဲ့ဒါပြောချင်ပါတယ်အခုနောက်ပိုင်းမှာဆိုလို့ရှိရင်ဒါစကားရလည်းရမ်းကောင်းတာလည်းပေါ့မှာဒါရုံပိုင်းချစ်တောင်းနေတာဘယ်လိုမျိုးလေးတွေရွေးချယ်ပြီးတော့ပြင်ပြတာလို့ကျွန်တော်တို့ကတော့ဒီဒါကျွန်တော်တို့ရဲ့အလုပ်ဖြစ်တယ်ဒါကျွန်တော်တို့ရဲ့လုပ်ငန်းဖြစ်တယ်အဲ့တော့ကျွန်တော်လုပ်ငန်းမှာရှိတဲ့လူတွေပေးသက်တွေဟုတ်လားပြီးတော့အဲ့မှာရှိတဲ့စစ်နွယ်နေတဲ့အနုပညာရှင်တွေအဲ့ဒီအောင်မြင်ဖို့တဲ့အဲ့ဒါလေဟုတ်တယ်အဲ့ဒီအောင်မြင်ဖို့တဲ့ကျွန်တော်တို့ကသူတို့အများနဲ့ညှို့ယူဖန်ဆားပြီးတော့ဒီလောကကြီးအောင်မြင်ဖို့အတွက်သူတို့ကိုဖျော်ဖြေဖို့အတွက်ကျွန်တော်တို့အမြဲကြိုးစားမှာဖြစ်ပါတယ်အခုကဒါအနုပညာလောကကြီးပြောဆောင်ဖို့ကစကားတွေကလည်းနားရရှိအောင်လုပ်ပါတယ်ပြောဆောင်နေတဲ့အတော့မရှိဘူးသူကပါရမီမှာပဲသူကစကားတော့မပြောရသေးဘူးလူတွေချက်နေတယ်ကျွန်တော်လည်းအများကြီးဝမ်းသာပါတယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တွေပါတယ်ကမ်းလိုက်ရိုက်ခွင့်ပေးအခုရိုက်နေပြီ3ခုလောက်ရှိသွားပြီခင်ဗျာသူကအဲ့ဒီဆားလေးရောက်လူပိုင်းချက်ပါဘူးဟဲ့အခုတော့ပူရှိနေတာပိတ်သက်တယ်ဟုတ်တယ်ကျွန်တော်အဲ့ပြန်တော့မနာလို့တော့ဟိုကုမီကိုမနာလို့ဖြစ်တော့မှာဟာလာအဲ့ဆိုတော့ကျွန်တော်မနာလို့မဖြစ်ပါတော့ဘူးဘာလိုပါသေးတယ်ခလေးလေးပါငငယ်လေးပါတမီးတော့မှအခုအော်ရှော့မှာပညာသင်တဲ့အချိန်ပဲရှိပါသေးတယ်အနုမြာဆိုတော့အရင်လောလို့မရအောင်အချိန်ခါနဲ့နေရာနဲ့သူကိုက်ညီမှရတာပါထူးခြားချက်ကတော့ညီမရဲ့ဘုံကမှမြင်းမှတစ်ခါမှမရဘူးတာအခုမှရတဲ့တွေ့တမီးနဲ့မြီးဟောပေါ့မြီးအနစ်လို့ခါမျိုးပေါ့ဒါပေမဲ့ကိုကချစ်ရတာပေါ့တို့ပဲပေါ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်